boleh ilumialu lah raso ye aru ngeli yang lalu nyo ia wente seni ne ia wente ili ne ia wente pemilih pebiabi yang ane acotai bime yam lah saya tahu lah okay raso ye so di wene tabu yau liu ne peita ฮาลีงาชุยทาณตุนยายพะปะลุยาวลุคุณเนเนตุยบิจโนอเมลาคะเมียฮู้ชิชิรงหาเดตอจีตะคูเรมาตะเป็นญูเย็งโทบิยออะยัดตุยจีจาวลีริไตเนเดเอ้ยอะเฉิงมาเวตางกงเมนตะคูปอฮาตะเป็นจีอะปอมาชีเนเยงัดไตเทกะ อุกลีตะลงชะลาเด้เอ้ยอุกลีอ่ะเด้ตองกงบอกะนี่เล่นซึนตัวเด้เอ้ยกะนี่เสร็จปิ๊อตะตองตะรากะนี่เม็ดโกชอเผ็ดปิ๊อเล่นตัวเด้อุกลีกะมะแยบเป้เม็ดเป็นหนูโผ็ดปิ๊อเล่นตัวเพียงเด้อุกลีหาญะคิ้นเปลี่ยนโกเผ็ดปิ๊อต้วนตะคูนายောက်เตะอะคามาต้วนเนโกรองเล่นซึนตัวเด้ ตื่นเนี่ยเอาเตะอาคามาอุกลียะสมลิงตัวเป็นเนี่ยยงกลีชื่อมายัดตัวเอ้ยอุกลียะนี่ปิ๊อตะกวยลาปิ๊อเด้อุกลีเดะงะปอกซาเลียถั่วลาเอ้ยโหจิติจีเนงะปอกซากลียะยงกลีโหมเนี่ยอาคามาจนอมีลาคะเหมียลูมีไลเด้เนเนรอยุติมีชื่อว่าสะปอมเนี่ยซอเลยนูๆจะบลูสกาเปียวเลยมาเลยทําไมไทเปอร์ ยงกะลีอ่ะแม่มีมะหุบป่าวเด้อพอกูตัดตัวบ่าเด้เปลี่ยนเปียวเด้เอ้ยมาแม่มีชื่อเลยลูกเปลี่ยนเปียวไล่เด้เด้กระเป๋าซาลีอ่ะเด้ต้วยเนี่ยก็นี่มีเปลี่ยนพอวูยောက်เตะอาคามาเด้ญะคินเตะอ่ะตะเมนเลโหต้วยเปลี่ยนเด้เด้จนอมีลากะเหมียลูกมีเปลี่ยนเด้เด้แม่มีมะหุบป่าวเด้เสร็จปีตั้วไล่ไปเอ้ยมาแม่มีชื่อเลยลูกเปียวไล่เด้เด้ เออตัวทับปีสัตว์ตัวไอ้ปอกเงาเป้าซาลีเลยเด้สับปีตัวไล่ตาเด้ตะตงตราลีชีเยมีนาลียောက်ลาเด้เอรี่นามาเด้เล็กๆตะกองถุยเด้ถุยออกมีไล่เด้เด้จนอมีลาคะเหมียลูกมีเปลี่ยนเด้เล็กๆอ่ะแลไม่มีมะหุบป่าวเด้เม็ดโกจ่อปีตัวไล่ไปเอ้ยมาแม่มีชีเยสุบิเปียวไล่ไปเด้ เงาเป้าซาลีอ่ะเลยเม็ดโกจ่อเผ็ดไล่แต่อาคามาเหมียวกะลีโหตุ้ยเด้จนอมีลากะเหมียลูกมีไล่เด้เด้แม่มีมะหุบป่าวสับปีตัดตัวไล่ไปเอ้ยมาแม่มีชื่อเด้ลูกเหมียวกะลีอ่ะตองกงบ่ลั้นหยุ่นไปไล่เด้เงาเป้าซากะลีอ่ะตองกงบ่ตัดตัวเด้ตองกงเปียะ
တက်ပင်သားမှာရှင့်ကလေးကိုတော့ထပ်တွေ့ရဲ့ကျွန်တော်အမေလားခမားဆိုပြီးမေးတော့မင်းမင်းမဟုတ်ပြန်ဘူးအပေါ်ကိုတက်သွားတယ်အဲ့ဒီမှာမင်းမင်းရှိခဲ့လို့ပြောရဲ့တဲ့တော်တော်ပင်မမနော်ဟိုသူ့အမေတခါတွေ့ရဖို့တရိစံမောင်းတောင်ချထောင်ဖြတ်ကျော်နေရဒါဟာတာပြောပါနပ်ပေါ်စကလေးရတဲ့ပင်ပေါ်မော့ချလိုက်ပြောတဲ့အပေါ်စမတက်နိုင်တော့ဘူးတဲ့တက်ဖို့လဲတိတ်ခက်ခဲဆိုပြီးပြောတဲ့အခါမှာမကူညီပါနဲ့အော်မပူပါနဲ့တဲ့ကူညီပါမယ်လို့ရှင်ကလေးကကြောပေါ်တက်ပြီးတော့တဲ့ပင်ပေါ်တက်သွားရဲ့တဲ့ပင်ပေါ်ရောက်တဲ့အခါမှာတဲ့အတိုက်သေးကငမကြီးနဲ့ငပ်ပေါ်စလေးတွေကိုငပ်ပေါ်စလေးတကောင်တွေ့ရဲ့တဲ့ကျွန်တော်အမေလားခမညာလို့မေးလိုက်တဲ့အခါမှာဟုတ်ပါတယ်တဲ့မင်းရဲ့အမေပါတဲ့ဒါကမင်းရဲ့အမပါတဲ့လို့ဝန်သားအားရနဲ့ပြောလိုက်တယ်တဲ့ငါမမေးကြီးကငါအမေကတဲ့အစာရှာရာကနေပြန်လာတဲ့ငါအဖေကိုပြပြီးတော့ဟုံးမကြီးစမ်းမင်းရဲ့အဖေပေါ်တဲ့မင်းကိုရှာနေရတဲ့သူ့ဖေကြီးကလည်းသူ့ကိုထွက်ရှာနေတာအခုမင်းအိမ်ပြန်ရောက်လာလို့တဲ့အားလုံးပျော်နေကြတယ်လို့ပြောလိုက်တယ်။ကျွန်တော်အမေလားခင်ဗျာဆွေပုံမြင်လေးကဒီမှာပဲအဆုံးသတ်သွားပါတယ်။အဲ့တော့သူတို့မိသားစုတွေသူတို့ဆုံဆုံလင်းလင်းတွေ့လိုက်တွေ့ကြပြီပေါ့လို့။ဒါတော့ပုံလေးပေါ့။ဒါလေးကအမင်းနဲ့အဖေဖြစ်လာမယ်။ဒါလေးနှကောင်ဝါဒါသူ့အမပေါ့ဒါသူ့ပေါ့လိုမျိုးလေးပေါ့။အဲ့ဒါဘုတ်တပ်ပဲမင်းနော်ဒီကငါမျိုးရှိထားတာလေးကရှိထားတာလေးကတွေ့စာလုံးနေတော့ခူကောင်လေးတဲ့ခူခူဆိုတာဘလို့ပုံလဲနေမြင်ဘူးလားငါချပဲချပူရယ်မမြင်ဘူးလို့ပဲဘလို့ပဲဖြစ်ဖြစ်ပါအဲတော့ငါစပြောပြမယ်မျိုးလုံးလေးမိပြီးနားထောင်နော်မျိုးလုံးလေးမိပြီးနားထောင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 ်โอเคစာလုံးနေတော့ခူကောင်လေးတဲ့လာတာပြီးတော့သိစိတ်တညာတညာမှာလေဖြူဖွေးနေတဲ့ဥလေးတလုံးကိုတည့်ရွတ်တည့်ရွတ်ပုံမှာတွေ့ရတယ်တဲ့လာပြန်ပြီးတီဥဒီလိုနဲ့ရမနဲ့မူလင်းပြီးတော့နှွင်ထွက်လာတဲ့အခါမှာတဲ့တည့်ရွတ်ပုံမှာရှိနေတဲ့ဥကလေးတဲကနေခူကောင်တက်တီးလေးထွက်လာတယ်တဲ့ကျင်ကိုရောက်လာတဲ့ကားရဲ့ခူကောင်ကလေးရတဲ့တဖြည်းဖြည်းနဲ့တကိုင်းပြီးမှတွားတွားရင်းနဲ့ဟုတ်တယ်ဒီကြည့်လိုက်ကြည့်ရပေါ့ရင်းလေပန်းကိုရောက်တဲ့အခါမှာရောတဲ့ခူကောင်ကလေးရတဲ့အစာရှာထွက်တာပေါ့ကွဲတဲ့တနင်းကနေနေမှာခူကောင်လေးရတဲ့တင်မောသည့်အကြီးတလုံးကိုတွေ့ပြီးရောတဲ့ပေါက်စားလိုက်တဲ့တနင်းလာနေမှာရောတဲ့မင်းကတင်းနှလုံးကိုခူကောင်လေးကထပ်စားလိုက်ပြန်တဲ့အင်္ဂါနေ့ရောက်တဲ့အခါမှာလိန်မောသည့်သုံးလုံးကိုတွေ့ရောအကုံစားလိုက်သေးတယ်တဲ့ဗုဒ္ဓဖူးနေမှာလဲပန်းသီးလေးကိုတွေ့ရောအကုံစားလိုက်ပြန်နေတဲ့ကို့ချောင်းပြောနေတယ်လို့ရခူကောင်လေးရဲ့ဇာတာပတိနေမှာတရတိငါးလုံးကိုတွေ့ရောအကုံလုံးကိုထပ်စားလိုက်ပြန်နေတဲ့တောက်ချာနေမှာတော့အရန်ဆောင်လောင်နေတဲ့အထွတ်ငပြောသည့်တလုံးရေခဲမုတ်တစ်ခုစတော်ဘယ်ရီတလုံးမုံလာဥတဥဖျက်သည့်တစိမ့်နဲ့ခရင်သည့်ခရင်ချင်သည့်တလုံးပြောင်းဘူးတဖူရုံးပရိသည့်တောက်တခြားသည့်တလုံးနဲ့တနတ်သည့်တလုံးကိုစားလိုက်ပြီးတော့ဘိုင်းမပြည့်သေးရဲ့ကူကောင်ကလေးရတဲ့စနေနေ့မှာတည့်ရွက်ဆိုင်ကြီးတည့်ရွက်ကိုပါထပ်စားပြစ်လိုက်ပြန်နေတဲ့ပြောလို့ပြောရတော့မဟုတ်ဘူးနော်ဒီကူကောင်တော်တော်စိုးနေပြီသူ့ကိုဂျင်ဆော့ဟိုင်မှာဖြစ်မယ်ခုဂျင်ရှိလားမသိဘူးခုရောခူကောင်ကလေးကဘိုင်းမစားတော့ပါဘူးအမလီမစားပြီလို့ပဲနော်မစားပြီလို့ပဲခူကောင်အကြီးတစ်ကောင်ဖြစ်သွားပြီတဲ့တွေ့လားငါလို့ဖြစ်ပြီအဲစားကလေးကလို့မစားခဲ့တဲ့နာ
ခုကလေးရဲ့ဘိုင်လေးပြည့်သွားတဲ့အတွက်တဲ့သူ့ရဲ့အိတ်ထဲမှာပြန်ပြီးအိတ်ပျော်သွားရဲ့တဲ့ပြီးတော့အိညာကနေနိုးလာတဲ့အခါတဲ့ခုကလေးရဲ့လှပတဲ့လေးပြားကြီးတကောင်ဖြစ်လာတာပေါ့ကွဲတဲ့အော်ကတ်တာပီလာကတ်တာပီလာအင်္ဂလိပ်လိုကတ်တာပီလာလို့ခေါ်ကတ်တာပီလာဒီလိုမျိုးလေးပြားလေးဖြစ်သွားတာတော်တော်အစားကြီးတယ်ကျလို့ပြောမှတို့တော့တကယ်စားရယ်ဆိုတော့ငါတို့အိမ်မှာပန်းလေးစိုက်ထားတော့ငါတို့အိမ်မှာအခုကောင်ရှိရဲ့အခုကောင်အရင်စားတာပြီးအီးရင်အများကြီးပါတာပြီးအလိုအရင်လာရယ်လေးပြလေးဖြစ်တော့โอเคดาร์ซาลองนี้ละคู่กองนี้เยปุญญ์ก็ที่มาทีปิดตัวไปโอเคเดี๋ยวละพุทธะเปียงอืมอืมตึกน้องตะปุกกาငြင်းအမျောမြင်ရှိရဲ့ငှက်ဖိဖိတဲ့ငြင်းအမျောမြင်ရှိရဲ့ငှက်ဖိဖိတဲ့မာတာပုံလေးပေါ့ပုံလေးမှာဒီမှာငှက်လေးတောင်းကောင်ရှိမယ်ဒီမှာကမွေးကြီးရှိရဲ့အဲဟောအငှက်လေးလေးကောင်တကောင်နှစ်ကောင်သုံးကောင်လေးကောင်ပြီးလာတယ်မှာအမွာလေးစစ်စစ်ရတယ်အဲ့တော့ညံမျိုးမျိုးရှိရဲ့ငှက်ဖိဖိကိုဖျက်ပြမယ်နော်ဖျက်ပြမယ်တခါတော့ကငှက်မိသားစုလေးရှိတဲ့ကွယ်ငှက်ဖိဖိငှက်မိမိနဲ့ငှက်ကလေးနှစ်ကောင်ရှိတဲ့ကွယ်သူတို့မိသားစုဟာတစ်ပင်လေးတစ်ပင်မှာအတိုက်ဆောက်ပြီးနေတဲ့သူတို့မိသားစုဟာတိတ်ကိုပျော်ရွှင်ကြရဲ့ပျော်ရွှင်မှုတွေနဲ့ပြည့်နေနေတဲ့မိသားစုလေးပေါ့တနေ့မှာတော့သူတို့အတိုက်ဆောက်တဲ့တစ်ပင်ရဲ့ပင်စင်နာကိုအင်မတန်မှကြီးမားတဲ့မွေးကြီးတစ်ကောင်လာတယ်တဲ့တဖေးဖေးနဲ့တစ်ပင်ပေါ်တက်လာတဲ့အဲဒီအချိန်မှာငှက်ကလေးတွေကတဲ့ကိုကြောက်လန့်နေကြရဲ့ငှက်ဖေးဖေးနဲ့ငှက်မမီကလည်းအရင်စိုးရိမ်နေကြရဲ့ဘလို့လုံးရင်ကောင်းမလဲဆိုပြီးတော့အကြံထုတ်ကြရဲ့တဲ့ဒီလိုနဲ့ငှက်ဖေးဖေးကဟိုးဝေးကြီးကိုပြန်တန်းသွားတယ်တဲ့ပြီးတော့အညီအောင်တည့်ရွက်ကလေးတွေရှူလာလိုက်ပြန်သွားလိုက်နဲ့အရင်လောက်ရှောက်နေရဲ့တဲ့အဲ့ဒီအချိန်မှာမွေကြီးရလက်တပြေးပြီးနေငှက်တိုက်စီကိုဦးတည်လာတယ်တဲ့ဒီလိုနဲ့ငှက်ဖိဖိရတဲ့အတိုက်ထဲမှာရှိတဲ့ငှက်ကလေးတွေကိုအညီအောင်တည့်ရွက်ကလေးတွေနဲ့ဖုံးလိုက်တဲ့တဲ့အဲ့ဒီအခါမွေကြီးကလန့်ဖြတ်ပြီးတော့အောက်ကိုအမြန်ဆင်းသွားတယ်တဲ့ဘာဖြစ်လို့ပြန်ဆင်းသွားရလို့ထင်လဲအဖြစ်လို့လေဆိုတော့ငါဖိဖိယူလာတဲ့အညီအောင်တည့်ရကလေးတွေရတဲ့မွေးကြီးအတွက်အစိတ်ဖြစ်နေလို့တဲ့နောက်ဆုံးတော့လေတဲ့ငါပင်သားဆိုတာမွေးကြီးရဲ့အနေကနေလွတ်မြောက်ပြီးတော့ပျော်ပျော်ရှင်းရှင်းနေထိုင်သွားကြတဲ့ကွယ်ဒါလေးကတော့ညံ့မျိုးမြင်ရှိတဲ့ငါဖိဖိရဲ့ဒါပုံမြင်လေးပါစစ်စရာလေးမထာနော်မွေးကြီးရဲ့အညီအောင်ရှိတဲ့အစိတ်ပါလေတေးကကိုကြောက်တယ်မထားမယ်โอเคညလုံးလေးတော့ဆင်းလာပြီညလုံးလေးကိုမိတ်ဘာမှမတွေးနဲ့အကောင်အစင်ပြေအကောင်အစင်ပြေအကောင်ဆောင်လုပ်ခဲ့အကောင်ဆောင်လုပ်ခဲ့ပါရဲ့အဲ့တော့နောက်ဆုံးနှစ်ပုဒ်လောက်ထပ်ဖက်ပြအောင်မယ်ဒီနေ့ကလေးပုဒ်သားမို့ငါးပုဒ်လောက်ဖက်ပြမယ်နောက်နေ့လည်းထပ်ဖက်ပြအောင်မယ်နေအိမ်မပြောရင်နောက်တစ်ပုဒ်ကနောက်တစ်ပုဒ်ကပါလေဆို
不高，刹那的得我问一眼。这个里几部没子呢？把这里让我们来没到。他个被我问一个的啦，他里啊，等你真的要的，等你真的要真的，好没？他们一路干有几部的啦路？嗯哼，哎呦，刹那的得我问一眼。卡隆啊的刷里的月嘛格里里啊瑞一狼杀龙离瓜古心呢这也得哭不会多的拖拉给家的嘞。而且嘛母的探索刷东拉啊找呢因我们变成家呗母以为呢多人嘛亲家亲你家要的嘞。哎嘛真的是米巴瑞啊嘞嘞啊龙塞不你家的嘞嘞母啊嘞是来打月多你啊不嘞。母以为的嘛，格里对呀，呀，强拉拉叫呢，还艾米公家比，阿龙的地里多家的嘞，的地上里多呢。哎，亲妈的，我问你的干娃的，的地里比来你家格里里那乌要拉家的嘞，我问起呀，的地里你的格里里有，他哪拉叫呢？格里里阿龙哥，都要因为你嘛不会差别哟，俺女的嘞呀，俺母以为他们说让我留别的嘞。你阿龙牛女推推哩哟，阿龙牛哩哟，牡丹哩丹哩，女推哩，你看到心啊，因为在他那边。那母林拉罗的格里瑞勒的文文基也行文的呀你啊女的长得利亚拉扎比哦文文基也行文的马儿一脚你扎拉哦啊龙啊哦玩打扎的这鬼的格里瑞亚哎呀白撒拉比哦母扎拉波的文文亚勒的也地里哭比哦格里瑞有追来的的格里瑞亚嘞，阿巴的亚沙扎拉波嘞，喵喵喵喵喵喵喵，所以沙扎拉波嘞。第六呢，我问你呢，都格里瑞亚表爸你家的嘞嘞，那你要得看嘛？格里瑞亚没打输人呢，有打都有打瑞亚，格里瑞亚来沙扎的嘞嘞。格里瑞亚嘞，都罗米巴亚当家的看嘛，佩佩妹妹路奥国家的嘞嘞。米巴瑞亚嘞，格里瑞亚当我查比哟，格里瑞西亚我来多罗嘞，都罗格里瑞爸妈们偏偏阿达心里要对查的嘞嘞，哎，第六呢，贝格里瑞耶，都罗米巴的耶，表现上呢，贝我忘记我那乌塞比哟，啥个偏多查的这个，看呢，我忘记都卡比那里格里瑞，那帮你啊，对吗？我忘记他妈格里瑞的不。都卡比亚克里里里OK 好送的包拍拍拍呢好送的包卡拍拍拍拍好送的包卡摸啊克里里妈摸啊克里碰上里卡妈啊婆婆耶มังอาลีอะมองอาลีปะตาก้าไอแลนด์คู่มาปะไอแลนด์ก้าเนี่ยมาลุบลุบเข้าไปเลยจอนคู่มาจอนคู่มาจอนคู่มาสรุปทาลีโอไปยามินทาลีโอไปยามินเนาะทาลีพี่ว่าลูกเชื่อไอ้ยาวันตีลีเนี่ยชอบเต็มเฮาปีละมองอาลีเนี่ยโหชิชิองอาเนี่ยพูดเดียวชิดเด็กกว่าพูดว่านี่ไรมีเทมังอาตัวมีอะไรชี้เด็กมีอะไรยังอาอยู่สีมายังบุมหูเป็นเนี่ยไอ้มาชี้พูดเนี่ยพอสาวบุเป็นพนักพี่เด็กมองชิลกันโอ้ดูเอ็มมาตอนนี้มาโรยอภูหารอันลงทุ่งเส้นงาตะกาวพันมีเดเร่ไอ้ยังงาลีอาสก้าพิโอตเดเร่งากลีอาฉันเอาหามัวงากลีพี่ไปเร่ฉันเอาลูกเป็นยินเนี่ยเต็นลูชิอาพามาสู่ลูกเบี้ยบ้าเมลูกพิโอตเดเร่ภูหารเลย
တင်ဟာရမင်းတင်ဟာမောငါးလေးဖြစ်တဲ့အတွက်တင်ကငါလွတ်ပေးမယ်တဲ့ငါဘာမှမလိုချင်ဘူးတဲ့ငါမှအလုံးအလောက်ရှိပါရဲ့လို့ပြောပြီးတော့အဖိုးဟာအိမ်ပြန်သွားတာပေါ့တဲ့အိမ်နေရကိုတဲ့အဖွားကိုတဲ့သူဖမ်းမိတဲ့ငါလေးအချောင်ပြောပြလိုက်တယ်တဲ့အဲ့ဒီအခါမှာအဖွားကဘာတောင်းလိုက်လဲလို့ဆိုပြီးမေးလိုက်တယ်တဲ့အဖိုးကဘာမှမတောင်းလိုက်ပါဘူးတဲ့ငါတို့မှလူမှမလိုတာလို့ပဲပြန်ပြောလိုက်တယ်တဲ့အဲ့ဒီခါမှာအဖွားကကျမတို့မှလိုရာရင်းများကြီးပဲလေခင်းချက်တဲ့ဥရီလေပေါက်ကုန်ပြီချက်เสียအိုးတွေလိုတယ်လို့တော့ပြောလိုက်စမ်းပါဆိုပြီးတော့ပြောလိုက်တယ်တဲ့အဲ့ဒါနဲ့မြစ်ကိုပြန်သွားပြီးတော့မောငါးလီမောငါးလီရဲ့ခင်းချက်ကိုအိုးတွေငါလိုချင်တယ်လို့ပြောလိုက်တယ်တဲ့ဘိုးကြီးကနော်ဖိုးရတော့တုံးတာကိုသာဆိုရင်ဗလဲ iPhone 14 Pro လို့စာပီဇာလို့အကုန်မှပြန်အဲ့အခါမှာမောငါးလီကပေါ်လာပြီးတော့အိမ်ကိုပြန်သွားပါရဲ့ဟင်းချက်စရာအိုးအတွက်တွေရပါလိမ့်မယ်လို့ပြန်ပြောရတဲ့အဖိုးကလည်းတဲ့အိမ်ပြန်သွားတာပေါ့တဲ့အိမ်လည်းပြန်ရောက်ရောတဲ့ဟင်းချက်ဖို့အိုးအတွက်တွေကိုတွေ့ရတဲ့အဖွားကဒါအပြင်ဘာရီတောင်းခဲ့သေးတယ်လဲလို့ပြီးတော့အဖိုးကဘာမှမတောင်းလိုက်ပါဘူးငါတို့မှလိုမှမလိုတာလို့ပဲပြန်ပြောရတဲ့အဲ့ဒီကဘွားကျမတို့မှလိုရာရင်းအများကြီးပဲလေကျမတို့အရင်သေးပြီးအိုးနေပြီးအရင်တက်လိုရဲလို့သွားပြောလိုက်စမ်းပါဦးလို့ပြောလိုက်တယ်တဲ့အဖိုးကလည်းမြစ်ကိုပြန်သွားရဲမြင့်လေးရောက်ကမောငါလေးမောငါလေးငါအိမ်အတွက်လုံးလိုချင်တယ်လို့ပြောတော့မောငါကလေးကပေါ်လာပြီးတော့အိမ်ကိုပြန်သွားပါတဲ့အိမ်တက်တလုံးရပါလိမ့်မယ်လို့ပြန်ပြောရတဲ့အဖိုးကလည်းအိမ်ပြန်သွားတာပေါ့တဲ့အိမ်လည်းပြန်ရောက်ရောအိမ်တက်တလုံးကိုတွေ့ရတာပေါ့တဲ့အမဖွားကြီးကလည်းချက်မေးပြန်နေဒါအပြင်နဲ့ဘာရီတောင်းနေတည်တလဲလို့မေးရောတဲ့အဖိုးကဘာမှမတောင်းလိုက်ပါဘူးငါတို့မှလိုမှမလိုပဲဒီလိုပဲချက်ပြောတယ်သမားတို့မှာပတ်စံလိုတယ်လေပတ်စံတွေအများကြီးလိုတယ်လို့သွားပြောလိုက်ပါအောင်လို့ပြောလိုက်တယ်တဲ့အဲဒီခါကျအဖိုးအိမ်မန်အဖိုးကမြစ်ကိုပြန်သွားတယ်မြစ်ရောက်တော့မောငါလေးမောငါလေးပတ်စံတွေအများကြီးလိုချင်တယ်လို့ပြောတော့မောငါကလေးကပေါ်လာပြီးဟင်းကိုပြန်သွားပါပတ်စံတွေအများကြီးရပါလိမ့်မယ်လို့ပြန်ပြောတယ်အဖိုးကလည်းအိမ်ပြန်ရောက်ရောအိတ်ထဲမှာအိမ်ထဲမှာပတ်စံတွေတပုံးလိုက်ရှိအများကြီးတွေ့ရတာပေါ့တဲ့အဖွားကနေပြီးတော့ရှင်ဘာရီတောင်းခဲ့သေးတယ်လေလို့မေးပြန်တယ်တဲ့အဖိုးကလည်းထပ်ပြောပြန်ရောဒါပဲ copy paste download လိုက်ချင်တယ်ဘာမှမတောင်းလိုက်ပါဘူးတဲ့ငါတို့မှလိုမှမလိုပဲလို့ပြောလိုက်တယ်တဲ့အဲ့ဒီအခါမှာအဖွားကကျမကိုငေပြီးလောက်အောင်လုပ်ပေးပါလို့သွားပြောလိုက်ပါလို့ပြောလိုက်တယ်။အဖိုးကမြစ်ကိုပြန်သွားရတာပေါ့တဲ့။မြစ်ကိုလည်းပြန်ရောက်ပြီးတော့မောငါလီမောငါလီတဲ့။အဖွားကိုငေပြီးလောက်လာအောင်လုပ်ပေးပါလို့ပြောတော့တဲ့။မောငါကလေးရတဲ့ပေါ်လာပြီးအိမ်ကိုပြန်သွားပါတဲ့။အဖွားကငေပြီးလောက်ပါပါလိမ့်မယ်လို့ပြန်ပြောတယ်တဲ့။အဖိုးကလည်းအိမ်ပြန်လဲရောက်အိမ်လဲပြန်ရောက်ကောတဲ့သူမင်းဘကငယ်ပြီးလာနေတာကိုတွေ့ရရဲ့အဲ့ဒီအခါမှာအဖွားကလည်းဘာတောင်းခဲ့သေးသလဲလို့မေးတော့ဘာမှမတောင်းလိုက်ပါဘူးတဲ့ငါတို့မှလိုမှမလိုပဲလို့ပြန်ပြောတယ်တဲ့ဘာပါဆက်ဖြစ်သွားသေးလဲအဲ့လောက်ကြီးလိုချင်နေကြတာအဲ့ဒီအခါရဲ့အဖွားကရဲ့ကျမဟူရဲ့ကဘာပေါ်မှာရဲ့တန်ဖိုးအကြီးဆုံးလူပြောင်းလူပေးပါလို့တော့ပြောလိုက်တယ်တဲ့ဒီအဖွားကြီးကတော်တော်လောဘကြီးတာပဲနော်အဖိုးကိုရဲ့မြစ်ကိုပြန်သွားရတာပေါ့ရဲ့အော်ဒီလားငါသာဆိုင်မှာခါနာလို့ခါချိုးပြီးတီလောက်တယ်ဟိုသွားလိုက်နေရှိရနော်မြစ်ကိုလေးရောတဲ့မောငါလေးမောငါလေးအဖွားကိုကဘာပေါ်မှာတမ်တကူအကြီးဆုံးလူဖြစ်အောင်လုပ်ပေးပါလို့ပြောတော့မောငါးလေးကပေါ်လာပြီးတော့တင်းတောင်းနာရီများနေပြီလို့ပြောပြီးအဝေးကိုတူးသွားတော့တယ်တဲ့ကူးသွားတော့တယ်တဲ့အဖိုးကိုအိမ်ပြန်ရောက်တဲ့အခါမှာတော့
သူရဲ့ဟင်းချက်ဆရာအိုးတွေကလည်းဟောင်းပြီးပေါက်နေရဲ့အင်းကလည်းသေးပြီးအိုနေရဲ့နောက်ပြီးသူ့မိန်းမကလည်းအိုနေတာကိုတွေ့ရတဲ့အဲ့ဒီခါမှာအဖိုးကထပ်ပြီးပြောလိုက်တယ်ငါတို့မှဘာမှမလိုပဲတဲ့အလုံးလောက်ရှိနေခဲ့တာကိုလို့ပြောလိုက်တဲ့ကွဲတဲ့ပြောချင်တဲ့ message ကတော့လောဘကြီးလွန်းတာကိုပြောချင်တယ်လို့ထင်တာပဲတော်ဘူးရေရမသိပေမဲ့ဒီပုံမြင်ဒီနောက်ဆုံးပုံမြင်တော့ငါတိတ်မချိုက်ဘူးတည်ရမလားလောဘဖြစ်ဖြစ်ဒါအရင်လောဘကြီးရပေါ်ဟဲ့တည်ရမလားတခုရင်းနေနေမလုံးတော့ပါနေမှမလုံးတော့တကယ်တော့ကိုဘယ်ဘဝရအောင်ရောက်ရှိရလေးနဲ့ပြောအောင်နေတတ်အောင်လုံလောက်အောင်နေလို့ရတာပဲလေဟုတ်တယ်မလားโอเคအဲ့တော့ဒီနေ့ညာဒီနေ့ညာနဲ့ပုံမြင်လေးဖတ်ပေးပြီးသွား ਈchote me hopila okay lonely me time helloAmen, la la, mercy, quay.
Also, die brush line is lip contact ni lupi me yamla. Di gani da seti shime. Okay. Two. Come on, what is it now? You're like